လို့ရှရှာရန်ကုန်သတင်းများကဥစွာတင်ဆက်မဲ့သတင်းကတော့ဘာမှမပြောလင်းမှလည်းရုပ်သံဇလန်တွင်သာသနာရေးဆိုင်ရာရန်ပြတဲ့အတုံးတို့များပြောဆိုခဲ့တဲ့ဖြင့်အရေးယူတဲ့သတင်းဖြစ်ပါတယ်။လူမှုကွန်ရက်ဆာမျက်နှာများနဲ့ဘာမှမပြောလင်းမှလည်းအမည်ဖြင့်ထုတ်လင်းခဲ့တဲ့ရုပ်သံဇလန်တွင်တာဂါရောများရဲ့အကျင့်တီလာပေါ်ပုတ်ခဲ့ခြင်းနဲ့ရန်ပြတဲ့အတုံးတို့များပြောဆိုခဲ့တဲ့ဖြင့်၎င်းဇလန်တွင်ပါဝင်သူ14ဦးကိုသာသနာတော်ညှိနှိုင်းစီမှုပြီးဖမ်းဆီးကြောင်းသိရပါတယ်။ဖန်စီရမိသူများရဲ့ထွက်ဆိုချက်များအရဆွစ်ဇာလန်နိုင်ငံသားဒီဒီရနက်ဆန်မဟာဘာမှမပြောလင်းမှနဲ့ဇလန်အား၎င်းကိုယ်တိုင်ဗုဒ္ဓဘာသာဝင်ယဟန်တန်ဃာတို့များရဲ့တိတ်ခါကိုကျင်တရားများအားထိခိုက်ကြဆင်းစေတဲ့စကလုံးအတုံးတို့များဖြင့်စံညုံရေးသားပြီးကိုယ်တိုင်ရဲ့ကုတီဖြတ်ကဇလန်လာ24ရက်တွင် ISIS တဟမာ YouTube Channel မှတစ်ဆင့်ထုတ်လင်းခဲ့ခြင်းဖြစ်ကြောင်းဇလန်နှင့်ပါဝင်တရားဆောင်သူများရဲ့တရားဆောင်ချက်ပြောကြားချက်စကလုံးအသုံးလုံးများဟာထရိုက်တာဖြစ်သူဒီဒီယာနက်ဆန်ဘာကိုရင်အီတာထားသောဇန်ညွများအတိုင်းပြောဆိုခဲ့ခြင်းဖြစ်ကြောင်းဖော်ထုတ်သိရှိရတယ်လို့သတင်းထုတ်ပြန်ချက်တွင်ပါရှိကြောင်းသိရပါတယ်ရှင်။ဆက်လက်တင်ဆက်မယ့်သတင်းကတော့ကမာယီမြို့နယ်တွင်အလူမီနီယံဆလဖက်ယူစိမှုဖြစ်ပွားတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းကမာယီမြို့နယ်အမှတ်9ရပ်ကွက်တကူတူရိတ်သားလမ်းတွင်ဩဂတ်စ်လ18ရက်ည6နာရီမိနစ်20ခန်းကအလူမီနီယံဆလဖက်ယူစိမှုဖြစ်ပွားလျက်ရှိကြောင်းသိရပါတယ်။ဖြစ်စဉ်အားကမာရဲမြို့နယ်မိသက်စခန်း၊ကြောက်တရားမြို့နယ်မိသက်စခန်း၊စမ်းကြောင်းမြို့နယ်မိသက်စခန်း၊မြန်မာနိုင်ငံမိသက်တပ်ဖွဲ့ဌာနချုပ်တို့မှတပ်ဖွဲ့ဝင်များနဲ့လူမှုကွန်ရက်အသင်းဝင်များကဝန်ဝင်ချင်းလင်းကြောင်းသိရပါတယ်ရှင်။နောက်ထပ်တင်ဆက်မယ့်သတင်းကတော့ကြောက်တန်းမြို့နယ်တွင်ဦးကောင်းနောက်စေဖူးရောင်တရားဖြင့်တည်ဆုံနေတဲ့အမျိုးသမီးတအုပ်တွေ့ရှိတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းကြောက်တန်းမြို့နယ်ရွှေပြောက်ကျွော်အုပ်စုတွင်ဦးကောင်းနောက်စေဖူးရောင်တရားဖြင့်တည်ဆုံနေတဲ့အမျိုးသမီးတအုပ်ရဲ့ရေဝလောင်တလောင်းအားဩဂတ်စ်လ19ရက်နေ့နံအစောပိုင်းကတွေ့ရှိခဲ့ကြောင်းသိရပါတယ်။ဩဂတ်စ်လ19ရက်နေ့နံ9နာရီခန့်ကကြောက်တန်းမြို့နယ်ရွှေပြောက်ကျွော်အုပ်စုတိလဝါပြည်ရင်းစစ်မှုဆောင်မင်းသိတိကျော်စွာပလန်ဘေးလဲကြသေးဆုံးနေတဲ့အမိမသိအမျိုးသမီးတို့ရဲ့ရေလောင်တွေ့ရှိကြောင်းသတင်းအရကြောက်တန်းမြို့မှာရဲစခန်းမှတပ်ဖွဲ့များကတရုတ်စစ်ဆေးတဲ့ဖြစ်စဉ်ဖြစ်ပွားခဲ့ကြောင်းသိရပါတယ်ရှင်။နောက်ဆုံးနေဆက်မဲ့သတင်းကတော့ရန်ကုန်ကားစေးကွက်အတွင်အယောင်ဝယ် AB ကားစေးတို့တဖြည်းဖြည်းပြန်လည်ကြစဉ်းစားပြုလာတဲ့သတင်းဖြစ်ပါတယ်။လက်ရှိရန်ကုန်ကားဝယ်ရောင်းစေးကွက်အတွင်ရောင်းဝယ် A နေပြီးကားစေးတို့များလည်းတဖြည်းဖြည်းပြန်လည်ကြစဉ်းစားပြုလာနေပြီဖြစ်ကြောင်းရန်ကုန်မြို့ကားဝယ်ရောင်းလုပ်ငန်းနေသူများထံမှသိရပါတယ်။ဒေါ်လာစင်းတို့မတည်ငြိမ်မှုကြောင့်ပြည်ရေးကားစေးကွက်တွင်မော်ရယ်အလိုက်ကားစေးတို့များလိုက်ပါမြင့်တက်လာမှုကြောင့်ကားဝယ်ယူလိုသူများကဝယ်ယူရန်တိုးဆုံလာကစေးကွက် A နေတဲ့အခြေအနေဖြစ်နေကြောင်းလည်းသိရပါတယ်ရှင်။